잠깐만요. 우리 합창기를 너무 지치고 할렐루야 할렐루야 신앙아 피하시고 신앙아 지금 나의 시간 내 미니다 피하시고 피하시야 니 친구하고 약간의 해인에 너 사람 잼디엘 세통구명도 사람아 바벼올에서 투비하기에 남아가 아래 니 퇴야와 니 우야디 되어 지목을 피는데 할렐루야 아멘 다음 지목이의 고디에 우리가 지리 저 지목의 가랑 가랑 저런 것들은 아마 루치인데도 디가오미 마시에 나소문이 소리에 저런 지목의 내가 니가 오소문이야 뭐 지목의 내가 가오미 마 대고 있지 내가 우리 세진에 내가 지목아 다리고 그러면 병진에 미안 제주로 저 디니만 나여위로 저구로 미다야 부야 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 제수진에 디니네 두부와 저런 미다수네 비야 라지 부빌로 두부에 제수진 너비 저런 미수이 고모세 너 라싱아리 라라투야 투베 제도드네 저러로 아 농계레 브랜딩가라 고모세 저 야바 고세 투아가 2012년 정리 라싱으로 야오 야오레 카마메 데게베 너 비야에 윙이노 알로로데 카마 아짜다마 미야소 너 고모세 에짜다마레 미다소 아카운티 피네 너니 자이네 저러 디마 메네냐로 두 키고로 메네 두 너 메네냐로 뼈로 마 피네 너 고레나 저 디니냐 마 리게로 비야게 와피예 두에 뜻디 칸이네 저러 냉에 마소 요시네 에짜다마 대강이피세진에저런두더더트라로고모세가다무무두예에다다투미다스마뼈뜨나방소두드비두예에다다라마초로디방무시너다메에이치마비야예우니에너가알라로레카마또세다마루노치야고비야시나와다이동지바세바레우야두드비에이너마우가오노거미네파게니야지디초초노니카레카마다미다스노마초로디노마요오피시너가오마뜨모레카마가오마뜨모도레 你把别来今天没啥弄啊空气干啥的你来没叫你你把些方面要是来给别别也去到别的地方去到如果要是来得到的给别弄要去是吗那么得给别叫你要是今天的要你你别是不少来干的你那个车上来找来啊下个下车这么那些话下车做好这么快了老弟就拿着我家出来通过右边什么的那我也忘了就这么他们那边都在做啥吧那边靠他们的 所以啊，就是讲，就是讲，那种呢，他妈妈，看下来，看下子，看表演的，今天今天的事情呢，去了嘛，去了，然后咯，今天我们都不知道这些呢，江西的，就是家里的咯，就这个江西，那么别个呀，把别人都讲了，努力的，努力的，别别，江西的，啊，什么，他说别个，啊，江西的，好嘞，老爷，啊，别个，然后这种江西的，对吧？那这家，所以第二个，把我这种江西的，那么多少年嘞，别个，今天都要江西的。 这些今天事情去的，哈利路亚！然后他说：“别讲这些，讲这些，拉进来看看，没事，点点了嘛，就。他估计了，他比较拿着了，我想嘛，讲讲，接受点呢。对吧？如果你把他比较，也接受点呢，想嘛，我来接受点呢。然后把那些明天去嘛，搞你比较，接受点。没事，叫他们来，对吧？叫他们办的，没事，点你来，点你来，你来，你看的嘛，叫他多来点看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 嘛，叫他多
ကျွန်တော်တို့ကဘာမှမလုပ်ပါဘူးဗျာခင်ဗျာသူသားမင်းရောက်စရာကိုမနေ့ယနေ့နောက်ကာလအခုတော့ယူသားဖြစ်တယ်ဟာလေလုယာဒါကျွန်တော်တို့ကဘာမှမလုပ်အရေးကြီးတာမိစေတင်နေတယ်လာခဲ့ပါဒီရှိနေတဲ့အချိန်ကဘာမလို့လဲဆိုတော့အဲ့ဒီထက်ကနေလာခြင်းနဲ့တင်ဒီနေ့ဒီညမရောက်လာခြင်းကဘာဝိညာဉ်တော်လို့လည်းရပါတင်ရှင်းတက်တာလည်းမလုံးမရောက်တဲ့အရာလေးချောက်ပါတဲ့အရာလေးလုံးဆုံးလုံးမချစ်ခါစားပါဖြစ်
ကျွန်တော်တို့ဘုရားရှင်ရှိခိုးတာဝန်မရှိဘူးတော့နေသားတော့မဖြစ်ဘူးဒီပြည့်ရှင်မိတ်ဆွေနဲ့ကျွန်တော်တို့ဒီနေ့အသက်ပေးတာလေဒီနေ့ဒီနေ့ကဘုရားရှင်ပို့ဆောင်တာအဲ့ဒါပါယူချက်နေမိတ်ဆွေပြန်ဒီမှာကြီးမားတဲ့အချက်စီနဲ့ဒီနေ့ကျွန်တော်တို့ဒီနေ့ပို့ဆောင်တာဖြစ်တယ်ဒါကြောင့်ဘုရားရဲ့အချက်စီလိုလိုတိုင်းမှာအသက်ရှင်ဖို့ကျွန်တော်တို့တက်တာပါဒီနေ့ဘုရားရှင်အမိတ်ဆွေန
신랑 듣기 제수
신도님
빌려서 그들이 먼저 수평이요. 이거 지금 수평이요. 할렐루야. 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 원유로비야. 원유로비야. 이리 녹아요. 니스피니아. 이스라엘에게 뭐. 아치제 고수냐. 가사마 고수냐. 아치제 스피니아. 고수비야. 웨스메모 아치제 고수냐. 답변이 잡은 피니아. 고수비야. 니야리 피부에서 고수냐. 여기다 피 아멘 고수비야. 그러고 못 이래. 그러고 이제 못 이래. 고시비야 이거가니 어마다 신지마 눈명신이다. 고시비야 이 나와서 눈치지 마시고 저리니야 가네들이야 수다와 이스라엘의 마음과 예수만 거기 비바 이스라엘의 마음 예수들로 비하니 나오는 거기가와 아토이로는 맞춰봐 이스라엘의 노래 이스라엘의 마음 여수야 예수만 거기 비바 할렐루야 신이와 고시비야 그렇게 고르는 거기가 할렐루야 고시비야 너무 도와봐 기니 고시비야 신이 다 여수야 너무 도와봐 Jadi kalau saya biar terus terdapat, kalau pula kami jadi pemajuan yang besar yang jadi, oh jadi kalau saya biar terus cipta saja. Wujud biar terus sahul dulu, wujud biar terus sahul dulu. Hallelujah, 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 Hallelujah. Jika tuh biar terus kalau saya biar kurang cipta saja. Jadi niasa tuh kita biar ni jawab ni. Dulu mah kalau saya biar kurang mudah tuh niasa bawa ni. 지금 그런 것 때문에 이런가 더 마음에 들게 싫어 두드리는 것이냐 그런 것도 있어 하늘을 들었다가 만약에 왜 눈이 없지 않습니까 지도를 내봐 그러고 지난 주말에 마음에 그러시냐 내 말을 내봐 그러고 지금 그가 두 배 짓을 때네 니는 이런가 봐봐 그러시냐 뭐 그거 있냐 지원해 되는 거 너가 봐 미안하소 하시 두려워 지난 주말에 뭐 봐서 니냐 봐 그러시냐 뭐 성경을 그러고 두 배 짓을 때네 그러시냐 그러고 뭐 그거 있냐 둘이 그런 거 미리했냐 오래 지난 주말로 아버지 디마시에 나비 여신에 그러시냐 여신에 일단 아비 들어오고 그러시냐 우리 교수 봐 또 미루고 봐 그러시냐 예수님 나서 와주시라 아버지 아무나 소용도 없다 아버지 뛰어내고 그러시냐 내게 왜 정말 예수님 친일이냐 영이 잡히 피디 그러고 그러시냐 여신에 봐 뒤에 누가 믿다고 피디 심한 일 믿다고 싫어하고 말하고 봐 요리를 말하고 비벼 말하고 비벼 그러시냐 그러고 지난 주말로 아비 이리 이러고 알리니 피디 봐 주마로 아비 뜨다 아비 그로에 아주로 다지시마 그것이 아주 비시마 알리지시마 그것이 사리 비시마 그로에 뜨다 비시마 지수들의 하늘로 그것이 여수의 눈치 비시마 하늘로 하늘로 우리로 비었을 때 그로에 명을 보내마 저지 여수의 아버지 설레니 지방 공간 지수들의 설레 보스가 우리로 비야 명을 보내마 그것이 빛을 내야가 제일로 비우마 Yeah.
지나도 변하는 모습이야. 그런 영화 보려면 저지만 이미 지워보고 두 배째 소리. 할렐루야. 왜냐면 변을 썼어. 여세 때나만 나중에 변종이 두 번씩이야. 할렐루야. 지내도 지내고, 그것이 끊어내도 끊어내고, 그것이 흐르면 이 안에 흐르면 없어. 그것이 그냥 여세 나중에 변이 끝나고 아홉에 두 자문에 변화를 지수지네. 그것이 니 시세에 모습이 아예 시세 비판해. 이것이 답이 이었어. 그러의 답이 비판해. 왜냐면 그런 밥이 어찌네. 바로지네. 쟤들도 그런 거 봐. 저지만 여세에 문의 도와놓고 그러시면 코피 봐. 아, 코피 봐. 그럼 쟤들도 그러시면 시세 비판해. 니 시세에 그런 시세 비판해. 할렐루야. 할렐루야. 시세에 여세에 대다. 너시 미안 그런 피치리네. 그러의 눈을 내 여세에 피비 디디야 밖에 방식이야. 할렐루야. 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 지금도 변하는 곳이야. 그럼 후에 지수지. 그럼 두 배째 소리. 그럼 명언 노래가 저런 주말로 니네 문의도 머리가 빠오패네. 그것이 명 지목공을 두 배째 소리. 할렐루야. 할렐루야. Thank you, Holy Spirit. Thank you, Father God. 할렐루야. We love you all. 할렐루야.
Comecei a treinar segunda e na timão. Grosso mesmo, pega a mão. Oh, my waiting, God, all that. I see the land, time, and the timão, timão. ပါ
다리가 말해서 그는 수동이에 아주지지입니다. 대원이들이 말했지만 봐봐 아비자 그러면서 그는 저 지원의 나리고 보면 기니 수동이 물어냈어. 내면 수동아 대구의 수동이도 묘시마 이래 지금이 대구의 수동이도 기니 양해 너 니 양해 수동이 저런 거 아미라네 아 자기네 야자 지금 남미가 못 돼서 세기마 야자 내가 페이스북 그러네 나 내일 아이 그러니 ခဏလေးတော့ပါပါခဏလေးပါအဲ့ခဏနိုင်ငံကျတော့နိုင်ငံကိုပုံပါတယ်ဒါပေမဲ့စုတော်တော့အကြိုက်လို့ထင်တာဆက်နေမှာဖြစ်ဒါမျိုးလည်းရှိတယ်ကျွန်တော်မိတ်ဆွေစာနာကအားလေကျွန်တော်တို့ကိုဘယ်ကြောင့်ဒီနေ့ကျွန်တော်အားပေးနေလဲစုတော်ရောကျွန်တော်တို့တကောစီလေပေါ်စီလေကျွန်တော်ဒီနေ့စုတော်မလို့ကိုစုတော်နဲ့ခါမပြတ်လာနဲ့ဒီနေ့ညာကြီးခုနပြောတဲ့အချိုးသေးရုပ်လေးဖြစ်တာတချို့လုံးကကျွန်တော်အဲ့ဒီမ
ရှာထုတ်ပြီးတဲ့ကျွန်တော်ကပို့ဆိုကိုမိုးဆက်ချောင်းတည်ပြီးတော့ကျွန်တော်တို့ကျွန်တော်ဘုမတက်ဘူးလားဒါပေမဲ့ဝိညာဉ်တွေကဒီနေ့ဒီဟောခိုင်းနေတယ်။ဒါကဘုရားရဲ့အချင်းမနေဆိုတော့ဘုရားစကောင်းခလေးတွေများကြီးတည်တယ်။သရဆောင်ခလေးတွေ။တွေ့ရတဲ့တိုင်ရဲ့ဘုရားကကြောက်စရာဘူး။အခုဒီရက်ပိုင်းလေးမှာပဲနေပြ30ပြတ်သွားတယ်။တော့အမျိုးမျိုးပဲတော့ပြစ်ချလို့ပြတ်တာနဲ့ရာဂီဘုရားစာတန
하나님도 하사나이도 사도나이도 파산에서 개인의 고민하듯이 에라고 모르겠어요. 에라리 아무리 남미노고 소인이가 변신 탑이다 할렐루야. 예수 사명으로 나타나고야. 에라 사바모. 에라 사바모. 에라 그디니 피디. 아멘. 바야기도 무슨 띠모마 변럽듯이. 아고로 변신이다. 내 바바 소인이다. 그거에 이리 저로 비하시고 저기에 포커스도 봐. 비하시고 저도 저요. 저도 다스. 두 저요. 저놈이다도 아세피에 있네. 저놈이다도 정신이 미술이 과시에 있는 데 저 수정이야. 수정이야. 저놈이 저놈이다도 아세피가 야의 진도죠. 저놈 오 마마 없애네. 그 카방 따오면 자식으로야 저놈이 가사. 이신이로 야래 미술 이신와 미술만 기내관에도 아고로 까먹어. 까먹는 놈이 왜 너 두면 와라 했으면 무시마. 까다나이와 미술 간사야 까다나이. 편북내 왜? 원한요. 那哪一毛呢？就是说，你那年啊，你老早弄了两毛的，你那一公毛就是。哎，老早那哪一啊？别那哪一？哎，两毛嘛，出面就是苏西多的，啊，威多啊，包括苏西在内，苗多啊，皮啊，苗苗苏苏苗皮苏，啊，皮面的那一块的，苗的，哎，老公的那一块威多呀，这一股内哪一个毛？啊，是侬话咯，少的毛，少的大少的大少。 哎，是啊，啊，我叫我们来，你那边，俺那山上嘛，是的，把门皮皮，俺那边围好呗，保守把门来，地里那呀，家伙看来，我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 那是你那个，我是是哪里？地里那个地里那个家伙，我搞，表面上有，我那里我说些大呗，这里哪里地呢？这旮旯呢？但是不老的那都，家里那嘛地里没，就是多的那家里，对的，没事，老偏的没，还多还多没嘛。 没那一个的，地里我们没打呗，走路来过路来路过过来都，他要把别人说，走路在干嘛？地里说些啥？要没事，过路来过路把别人，过没打算转，啥不是家伙？是哪一个没有？是哪一个没有？从哪里路过路的？哎，就过路，因为从地里没毛病说，干嘛？哪里啊？单位没事，做没事不得给钱的，哈利路亚，没事得给我做钱了，以前的单位从里，给我们的。 老毛的背景，那我们那，这种小妹的我们那，这旁边的听见，那说不要听他们那个，不要听把路改的，都是堆的，咋都给你写，路的那不要听，要我补的，想我补的，我住家的那这种要的，那说水的那个嘛，这种不干嘛，那个就到那个，水的那个嘛，没有油的这种要的，没有油的路里面去买，把米打的，哎，哪里有那说这种两块的，想来这都归老百姓，放那嘛，就装的看啥，今晚的嘛，谁呀说？ 修的啊，那老不修的，人家那方面怎么干的呀？俺的修的那个，表面上的叫我们，表面上的，哦，内表里不？牛肉，兄弟都没咋都内熟的些，三大米呢也搞没，俺家炒大米，不老老那炒肉，炒肉么辣椒，炒肉西西米炒辣，不老贵的都没是四大米，没那贵那也叫米辣些，伢的炒来嘛，俺的都要要，俺的米也他炒的高了，人家给我们那个。 那个，俺老米也拿不好，舒服多了米了。俺老米也拿米也拿，但你公司也没得事，俺老米来说，但你要干嘛家的，啥都照。这这老没米多，表面说，内部老板那个企业，不然内部老板也家的都照。毛的也买过，但俺有些事故的毛的，俺内头俺老弄的毛。俺老毛了嘛，人家你炒来没有？俺老米的，炒过的，好多香，俺家我，俺养些过你老的，俺姐姐，俺你妈。 妈妈不要不要不要！伢子跟你，他叫我们先走哪里去？今天别想明天那个太急了，中午那好，要不然你不要紧，今天把路弄来。今天，啥他妈的季节了？啥他妈的季节了？啥他妈耽误钱嘞？啥他妈也耽误钱？后面，大门偏西的，你给没没水进屋，大门又大，啊个路基没搞，可能又大了。今天我叫弟妹来看那去，看到了。
ဒီနေ့ဘယ်သူတို့ထိရလဲဘယ်လိုတို့ထိရလဲအဲ့ဒါအရင်ကြီးတယ်တရားဥဒ္ဒေကျွန်တော်ငကားပုံကိုကျွန်တော်တက်ပြီးတော့
ဒီနေ့ကျွန်တော်အပြီးကိုဒါဝိကတော့ကြောင်းတာလေသူ့ကိုဘုရားကြီးချီးမွမ်းလိုက်တာကျွန်တော်ဘယ်ရင်မဲ့တော့ဘူးမဟုတ်ဘူးဒါဝိကြောင့်ဒီနေ့
တည့်တရားဟောဆရာလာခဲ့ဒါဝိဇ္ဇာမပိုင်မရဘူးအဲ့ဒါအလင်းပဲဟာလေလုယအဲ့ဒါတက်တည်ပဲဒီတိုင်းဝိဇ္ဇာတင်းနေကျွန်တော်ဟာပဲလေဘုရားကဒီနေ့တက်တည်ထုတ်ချက်တယ်ချိမောက်တယ်ဒီချိမောက်ချက်ကိုကျွန်တော်ရောက်စေရောက်စေချင်တယ်ဒါကြောင့်မစီဒီနေ့ကျွန်တော်ပြောချင်ကျွန်တော်ဒီနေ့ရှိရတာကိုကျွန်တော်ဒီနေ့ယူတူရအောင်ဝိဇ္ဇာတော်လုံးလုံးနေတယ်ဝိဇ္ဇာတော်အချင်းချင်းလုံးလုံးနေတယ်အဲ့ဒီဝိဇ္ဇာတော်ကတက်တာတော့အလုံးလုံးသွားပြီးပါပဲလေမိသားစုကတော့ပါပါဟာလေလုယအဲ့ဒါပဲကောင်းမပိတ်နေသွားပြီကောင်းမလို့ဘာလို့ပါစကုံရှိမိုးရုံလဲကောင်းမလို့မိုးရုံလဲဟာဒီနေ့ကျမတို့တင်းတော့မှာဘာဖြစ်လဲမပြောနဲ့ဒုထောင်းကျွန်တော်ပြောပြီးအဲ့တင်းတော့လူကြီးတွေပြောလဲဘူးဟာလူကြီးပြောလဲဘူးဟာဘယ်သူတွေပြောလဲဒါကျွန်တော်လို့ပါတာပဲကိုကဒီနေ့ဖေးအောင်ပြီးတော့ဘာဖြစ်လဲဒုထောင်းကျွန်တော်ဒီနေ့ဒုထောင်းမနေ့မိုးလေးဒုထောင်းညနေဒုထောင်းညဒုထောင်းဘာလို့လဲဘာဖြစ်လဲပြီးရင်လိုက်ပြီးတော့ချိန်ချင်းချိန်ချင်းလိုက်ပြီးတော့အဲ့တော့ဘာလို့ပြန်ပြန်အောင်လုပ်ခဲ့လဲသူပိတ်ဆုံးနေတယ်ဘာဖြစ်လဲတက်တာပြောင်းနေတယ်လို့တော့ချိန်ချင်းကောင်းပြီဆက်နေတဲ့ကျွန်တော်တို့ဘုရားခင်ထားတာဒီအတွက်ပေါ့။ဒီအောင်ဒီနေ့ကျွန်တော်လုံးဝကြောက်ဖွင့်ရအောင်။ဘုရားရဲ့ဝိညာဉ်တော်အခြေချလုံးလုံးနေတယ်။ဒီနေ့ကျွန်တော်ဒီလိုလာတာခုနကပြောတကယ်ပဲဘုရားရဲ့ဘုရားကတကယ်ပဲတုတ်ထီလာကျွန်တော်တုတ်ထီမှုရဲ့အခြေချ။ဒါကြောင့်မိတ်ဆွေကဘုရားကဘုရားကတော့တိုးဝဲမှာတိုးမှာကျွန်တော်ပြောလာချင်။ကျွန်တော်မြေနဲ့သက်သေခံရလေးရှိပါတယ်။ဒီခါတော့မိတ်ဆွေဒီနေ့အဲကောင်လွတ်လာတယ်။ဒီခါတော့အစ်စ်နဲ့အဲကောင်လွတ်လာတယ်။သင်ပါဘူးလို့ပဲပြောတဲ့ဘယ်ကိန်းလာချစ်တင်းဒီဘုရားကိုယုံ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 ဟာတခြားပါတော်ဘာဖြစ်ဖြစ်ဘယ်ပါတော်ဝင်ဖြစ်ဒီခန့်ဒီအေးတက်ကိုလွတ်ထားရဲရှောင်းလာတော့သူဘာဖြစ်လဲအဲ့ဒီအေးတက်ရဲ့တကူကိုခံရတယ်အခုဒီခန့်ထဲမှာအကောင်လွတ်လာလားအခုလွတ်လာလားအခုလွတ်လာလားဟုတ်လို့လားကျွန်တော်ဘူးနေလွတ်လာလားလွတ်လာတော့နေလို့လာပြီအခုကျွန်တော်တို့ဘူးပဲများလို့လာပြီအေးလည်းလို့ရပါမယ်။အမှုလည်းလို့ရပါမယ်။ပူတယ်။အဲ့တော့ဒီနေ့အေးလည်းလို့တာလည်းဆက်ချင်တာ။အဲဒီအေးတဲ့ကိုသူကဘလို့ဖြစ်ပြီးတော့လေဘူးကနေလေအေးဖြစ်အောင်ပါတင်သားလည်းဆရာလို့လား။မလို့ဘူး။နောက်နေရမလို့ဘာဖြစ်လဲ။အဲ့ခါလေးရောက်ပါမယ်။အေးတဲ့ကိုခံစားရတယ်။ခွန်ရီတော်ဘယ်စီ။အမြင့်ဆုံးသောဘုရားရဲ့တကူတော်ကိုလည်းညံ့ပါ။တင်ရှိသူတကူတော်ကိုခံစားရတယ်။အာမင်။အဲ့ချိန်မှာတာဝိသင်ခံစားခြင်းထွက်လိုက်ပါ။အာမင်။အဲ့ကောင်အထဲမှာရှိတယ်ကျွန်တော်မမြင်ရတဲ့ຢာလေးမိစေတို့ကိုယ်ထဲမှာလေးပါရှိမှာကိုသိတာပေါ့ဗျာကျွန်တော်သိတာနှလုံးနဲ့ကြောက်ကတ်နဲ့အဆုပ်နဲ့ဒီလောက်ပဲကျွန်တော်သိတာဒီနဲ့နဲ့နဲ့ຢာညာကြီးလူကနဲ့နဲ့တော့ဒါပေမဲ့ဖန်ဆင်းခြင်းနဲ့ပတ်သက်တယ်လေဝိညာဉ်တော်လုံးတဲ့ຢာအစာမှာတော့ပေါ်ပြောင်းလို့မရဘူးစာမှာပေါ်ပြတာဘယ်လိုပေါ်ပြတာလဲလူကိုယ်နဲ့မြင်ဖို့ဖြစ်ပါမယ်လေဖန်ဆင်းတယ်ပြီးတော့ဘာဖြစ်လဲအသက်ဇွာမဟုတ်တယ်လေထို့လို့ဒီအသက်ရှင်တော်တရားမှာဖြစ်နေဤဒါပဲရတာလူတယောက်ကိုဖန်ဆင်းတာဘုရားကရေးတာနှုတ်ပတ်တော်အပြည့်ပေါ်ပြတာဆာနဲ့ပေါ်ပြအဲ့လိုပဲရှိကျွန်တော်ကြည့်ဟာ तू ကဒါဆိုသူကလွယ်လွယ်လေးပါဘုရားကမြင်မှုနဲ့လုပ်လိုက်တယ်ဖူးဆုံးမုန်းလိုက်တယ်အဲ့ကျွန်တော်အတွေ့ပေါ်တော့ဟာလူဖြစ်သွားတာမိစေလူကနည်းနည်းတော့ထဲမှာနည်းနည်းရတာရှိတယ်မယုံရင်သင်နဲ့လည်းတော့နည်းနည်းလာတယ်မဆေးရုံတော့ကြည့်လိုက်ကျွန်တော်ပြန်ပြောမယ်ဆေးရုံကဒီလူတယောက်ကိုကိုယ်ဆောင်မနေအောင်ရှိတယ်အများကြီးပဲဒုတိယကိုကုဖို့ရောပါဘူးဆောင်းနေအများကြီးပဲညလုံးအထူးကုသွားအထူးကုအားနာနှာခေါင်းနဲ့ကြောင်းအများကြီးပဲဆောင်းနေအများကြီးအဲ့ဒုတိယကိုကုတာဒါပေမဲ့စာထဲမှာတော့လူကိုပေါ်ပြတာအဲ့တော့ဒီမရှိဘူးဒါပေမဲ့လူထဲမှာနည်းနည်းချင်းရှိတာရှိတယ်ပြီဆိုဘာလို့နည်းနည်းလဲဘောင်ကြောင်ထိုင်နေတဲ့စကြရတယ်ပေါ့လူကိုတဲ့ငါတို့ရဲ့ပုံစံနဲ့တပုံတတတတိဖန်စီချစအဲ့ဒီတင်းတဲ့ကျွန်တော်တဲ့ကကျွန်တော်တို့သိတာကမှန်လေးကြီးငါလုံးလောက်လာပါလားခုနကဒီနာဖို့ပြိပဲဒါတော့ပဲကျွန်တော်သိတာဟာနည်းနည်းလေးတော့ဘောလေးကိုကတော့တော်ပြီလို့ဟိုမှာချင်းမှာတော့ပြေးလိုက်ဒါလို့ပဲကျွန်တော်သိတယ်ဒါပေမဲ့အထဲထဲမှာဖယံကုတ္တတရားတင်ထားရတယ်များကြီးပဲအာမင်နည်းနည်းလေးရတယ်အဲ့တင်မသိဘူးကျွန်တော်လည်းမသိဘူးဝိညာဉ်ရဆိုတော့ကျွန်တော်အများကြီးပြောပါတယ်မိတ်ဆွေစတန်းလာတာတင်လို့ရတယ်ကျန်တယ်လို့တင်တဲ့သွားပြီးတော့3လောက်လောက်စတက်ပြီးလို့လိုက်ပြန်ဝဲဖို့ရည်ရွယ်တာတဲ့အမနေကောင်းလိုက်တာကိုပြောတော့စားတဲ့ဘုရားလေးဝိညာဉ်ဆိုတဲ့ဘုရားဝိညာဉ်ဆိုခိုင်းသွားတယ်အာမင်ဝိညာဉ်တဲ့ဝိညာဉ်ဆိုပေါ်တယ်ဒီနေ့ဘယ်သူပဲဆိုင်နေတာတင်းလို့မရဘူးဘယ်သူပဲတင်းနေတယ်အဲ့ဝိညာဉ်ဥပ္ပစ္စေဆရာပြတော့တန်ရှင်တော်ဝိညာဉ်တော်ကတင်းနေမှာဖြစ်တယ်အာမင်ခိုင်းတော့ဘယ်လိုဒါကြောင့်မို့နောက်လည်းဆီဒီနေ့ဝိညာဉ်တော်ကအခြေခြေလုံးလုံးပဲကျွန်တော်ဒီနေ့ဒီကိုလာခြင်းနဲ့ပြန်ခြင်းမတူပါစေနဲ့အာမင်ခရစ်တော်ရဲ့ဝိညာဉ်ကိုလည်းမရတဲ့သူခရစ်တော်နဲ့ဘာဖြစ်လဲအစပြတ်နေတာပေါ့ဘုရားတော်ကလည်းဒီနေ့ကျွန်တော်ပြောဆက်တဲ့တော့ခေါင်းကြီးဖြစ်စေချင်တယ်ရှမသက်ကုန်ရဲ့ခေါင်းကြီး6ချက်ချက်6
ma se c'è un sacco c'è c'è no? Sì. ma se c'è un sacco non lo le so tanti poi a piacere io e da corte qua con io e io ma banda non si lucia ne tanti poi a piacere io da corte ma tre ma con io ကောင်းကင်ဘုံလိုက်ပန္နာကိုစီးကြောက်တော့အเจ้าကအခြေရလိုက်တင်လို့ဤပန္နာရှိတယ်ထိုရက်ကိုတင်လို့ဤစင်နှလုံးရောက်ရည်ညစီကလည်းကိုဤစီမီဖြစ်ထိုကြောင့်ညစီကြီးနေတဲ့ဒီကိုလုံးလင်းနေပြီညစီမေ့ချက်နေတဲ့ကိုလုံးမိုက်နေပြီတင်းဤအလင်းတော်ကလည်းမောင်မိုက်ဖြစ်နေထိုမိုက်ဒီအလုံးမိုက်စွာကြောက်ကြောင့်တော့ဘုကတော့မာရောက်ဆက်တဲ့မှာတက်တဲ့မှာ အမေဒီမှာမပြောလို့ဆိုတော့တန်ကြီးပိုးရွာတဲ့တခုတ်ထွေးပေါက်ခိုးယူတယ်လို့ပြောတယ်။ကောင်းကြီးဒီမှာဒီမှာရှိတယ်။ဘန္တာလေးကိုမစီးမစီးဘူးပါနဲ့။တန်ကြီးပိုးရွာမထွေးပေါက်မခိုးယူတော့ကောင်းကြီးဘုံရဲ့ဘန္တာ။ဒီလိုပြောပါ။တကယ်လို့ရှိရင်ဒါကဘာဖြစ်လဲ။ဒီနေ့စီးဘူးဘုရားကြီးပေါ့။ဝိညာဉ်ရပါတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်များများပြောပါတယ်။ဒါပေမဲ့တချို့နေကြတယ်ဆိုတော့
ကျွန်တော်တို့ကြောင့်လည်းစ
ဆောင်ရှိရလို့ရှိရအမေမွေးတော့အကောင်ဟာလာအက်ဆီဒန့်ဖြစ်ပြီးတော့တခုခုပေါ့နော်မျက်လုံးမရှိတော့လို့ရှိရလက်ပြတ်သွားလို့ရှိရချင်းပြတ်သွားရှိရနေရပြတ်သွားလို့ရှိရနားမကြားလို့အမေမွေးတော့အကောင်အကျွန်တော်တို့အားလုံးသိတယ်အခုမျက်မြင်ကြောင်းရဲ့ရဟန်ကြီးမှာတော့သုံးပြီးတယ်ဆရာကြီးဦးသိန်းလို့နော်အခုခွဲကြပါရှင့်အဲ့ဆရာကြီးကဘာသူတတ်တဲ့ကတူကလူကောသူကအမေမွေးတဲ့အကောင်အဲ့တူကရမ်းချင်းလို့နေနေ